မင်္ဂလာနေနဲ့ခင်ပါရှင်မြစီမတက်ဗီဒီယိုစီစဉ်စတင်ပါပြီ2019ခုနှစ်နိုဝင်ဘာလ28ရက်ကြာတာပင်းနေဗီဒီယိုစီစဉ်ကိုဝါရှင်တန်မြို့တော်ကနေရိုက်ကူးတင်ဆက်ပါတယ်ယူကရိန်းနိုင်ငံအတွက်အမေရိကန်ကစီးရဲအကူအညီဒေါ်လာတန်400နေပါပေးရမယ့်စီစဉ်ကိုဆိုင်းငံ့ထားတာကိုပြန်ပြီးတော့ရုတ်သိမ်းဖို့မဆုံးဖြတ်ခင်ပါပဲအစိုးရအတွင်းလူတစ်ယောက်ကယူကရိန်းနဲ့ပတ်သက်လို့တိုင်ကြားထားတဲ့အကြောင်းသမတ်ထရမ့်ကသိရှိထားပြီးဖြစ်တယ်လို့နယူးယောက်တိုင်းစီစဉ်စာမှာဖော်ပြထားပါတယ်တိုင်ကြားချက်နဲ့ပတ်သက်လို့လွှတ်တော်ကအကြောင်းကြားဖို့လုံမလို့ဆုံးဖြတ်ရမယ်။သမရရဲ့ရှေ့နေတွေကဩဂတ်စနှောင်းပိုင်းမှာပဲသမရကိုအသိပေးကြတာဖြစ်တဲ့အကြောင်းနင်းဆက်သူနှစ်ယောက်ကိုကူးကားပြီးတော့သတင်းစာကအင်္ဂါနေ့မှာဖော်ပြလိုက်တာပါ။လွှတ်တော်ကိုယ်စားလှယ်တွေကတော့တိုင်ကြားချက်ကိုစက်တင်ဘာလနှောင်းပိုင်းမှာပဲသိရှိခဲ့ရပြီးတော့အများပြည်သူသိအောင်ထုတ်ပြန်ခဲ့ပါတယ်။နောက်ပိုင်းမှာတော့ဒီမိုကရက်ကိုယ်စားလှယ်တွေအများစုဖြစ်တဲ့အောက်လွှတ်တော်မှာလက်ရှိနဲ့အငြင်းစားတတ်တမန်တွေအစိုးရအရာရှိတွေကိုမင်းမြတ်စစ်စစ်ကြားနာမှုတွေစတိုက်လုပ်ခဲ့တာဖြစ်ပါတယ်။ပထမဆုံးအကြိမ်တောင်ကိုရီးယားနဲ့မဲခေါင်ဒေသနိုင်ငံတွေရဲ့ထိပ်သီးဆွေးနွေးပွဲကိုတောင်ကိုရီးယားနိုင်ငံဘူဆန်မြို့မှာဗုဒ္ဓနေ့မှာစတင်ကျင်းပရမှာတော့မြန်မာနိုင်ငံကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်အပါအဝင်ဒေသတွင်းခေါင်းဆောင်တွေလည်းတက်ရောက်ခဲ့ကြပါတယ်။ဒေသတွင်းနိုင်ငံတွေကြားမှာပူးပေါင်းဆောင်ရွက်မှုတွေတိုးမြင့်ရေးဆွေးနွေးဖို့ရည်ရွယ်ထားတဲ့ထိပ်သီးဆွေးနွေးပွဲကိုတော့တောင်ကိုရီးယားသမ္မတမွန်ဂျေအင်းနဲ့မြန်မာနိုင်ငံလည်းအဖွဲ့ဝင်ဖြစ်တဲ့ရှီတောင်အာရှနိုင်ငံများအသင်းအာဆီယံအလှည့်ကျဥက္ကဋ္ဌထိုင်းဝန်ကြီးချုပ်ပရယုတ်ချန်ဝန်ချာတို့ကဦးဆောင်ခဲ့ကြပါတယ်။မဲခေါင်ဒေသကဖွံ့ဖြိုးမှုတွေဟာတောင်ကိုရီးယားနိုင်ငံအတွက်လည်းအကျိုးရှိစေမယ့်ဖွံ့ဖြိုးမှုတွေဖြစ်တာကြောင့်အတူတကွနီးနီးကပ်ကပ်ပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့တောင်ကိုရီးယားသမ္မတကအဖွဲ့မင်းကမှပြောဆိုသွားပါတယ်ရှင်။နိုင်ငံတကာရာဇဝတ်မှုတရားစီရင်ဆိုင်ရာကိစ္စတွေဖြေရှင်းဆောင်ရွက်ဖို့အပါအဝင်ဥပဒေအကြံပေးနိုင်ရေးအတွက်ဆိုပြီးတော့မြန်မာဆွေရကနိုင်ငံတကာရာဇဝတ်မှုတရားစီရင်ဆိုင်ရာအထူးအဖွဲ့ကိုဖွဲ့စည်းတဲ့အကြောင်းအင်္ဂါနေ့ရက်စွဲနဲ့ကြေညာချက်ထုတ်ပြန်လိုက်ပါတယ်။နိုင်ငံတော်တိုင်ပင်ခံရုံးဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့ဒီကြေညာချက်အရတော့အထူးအဖွဲ့ကိုပြည်အောင်စုရှေ့နေချုပ်ရုံးကဦးဆောင်မှာဖြစ်ပြီးတော့နိုင်ငံတိုင်းဝန်ကြီးဌာနပြည်အောင်စုရှေ့နေချုပ်ရုံးစီဥပဒေချုပ်ရုံးတို့ကဥပဒေပညာရှင်တွေကအဖွဲ့ကြီးထားတယ်ဆိုပြီးတော့ဖော်ပြထားတာပါဥပဒေပညာရှင်တွေရဲ့အမည်တွေကိုတော့မထုတ်ပြန်သေးပါဘူးရှင်အခုဖွင့်ကြည့်လိုက်တဲ့နိုင်ငံတကာရာဇဝတ်မှုတရားစီရင်ဆိုင်ရာအထူးအဖွဲ့ကတော့နိုင်ငံတကာရာဇဝတ်မှုတရားစီရင်ရေးကိစ္စတွေဖြေရှင်းဖို့လူသားအရေးမြင့်ဖွံ့ဖြိုးတိုးတက်ဖို့နဲ့ဝန်ကြီးဌာနတွေကိုဥပဒေကြောင်းအရအကြံပေးဖို့ရည်ရွယ်တယ်လို့ဖော်ပြထားပါတယ်Netherlands နိုင်ငံ The Hague မြို့က ICJ နိုင်ငံတကာတရားရုံးမှာမြန်မာနိုင်ငံရဲ့အမှုကိုလာမယ့်ဒီဇင်ဘာလ10ရက်နေ့မှာစတင်ပြီးတော့ကြားနာဖို့ရှိနေချိန်မှာပဲနိုင်ငံတကာရာဇဝတ်မှုတရားစီရင်ဆိုင်ရာအထူးအဖွဲ့ကိုဖွဲ့စည်းလိုက်တဲ့အကြောင်းကြေညာခဲ့တာဖြစ်ပြီးတော့ဒီအတွက်ကြောင့်ရည်ရွယ်သလားဆိုတာကိုတော့ရှင်းရှင်းလင်းလင်းပြောဆိုမှထားပါအောင်ရှင်မင်းခင်ပြောင်စုမှာကျေးဇူးတော်နဲ့အထိမ်းအမှတ်ဖြစ်သမရကစစ်စင်တွေကိုပေးမဲ့လွှတ်ပေးလေးရှိတဲ့နှစ်ပေါင်း30ကျားတဲ့အစဉ်လာအတိုင်းလက်ရှိသမရဒေါ်နယ်ထရမ့်ကလည်းအင်္ဂါနေ့မှာပဲစစ်စင်နှစ်ကောင်ကိုပေးမဲ့လွှတ်ပေးလိုက်ပါတယ်။အလေးချိန်48ပေါင်ရှိတဲ့ဘတ်တန်လိုနာမည်ပေးထားတဲ့စစ်စင်ကိုကံကောင်းခြင်းများစွာရပါစေလို့သမရကဆုတောင်းပေးပြီးတော့ပေးမဲ့လွှတ်ပေးခဲ့ပါတယ်။ဘတ်တန်ရဲ့အဖော် Brad ကိုပါတပါးတည်းပေးမဲ့ပေးလိုက်တာဖြစ်တယ်လို့သမရကပြောပါတယ်။အခုလိုကြက်စင်ပေးမဲ့ပေးတဲ့အချိန်မှာပဲသမရကသူ့အပေါ်မှာအေးအေးယူယူစုံစမ်းစစ်ဆေးမှုတွေနဲ့ပတ်သက်ပြီးတော့လဲလှောင်ပြောင်ပြီးတော့ပြောဆိုသွားခဲ့ပါတယ်။ Thanksgiving ကျေးဇူးတော်နေ့မှာအင်ပီရောကဘေးမဲ့ပေးတာခံရတဲ့ကြက်စင်တွေကတော့ Virginia Tech နည်းပညာကျောင်းဝန်တွေကဘေးမဲ့ကြက်စင်တွေထားတဲ့ Godless Rest Channel မှာသွားနေရမှာဖြစ်ပါတယ်ရှင်။ဒီကနေ့နိုဝင်ဘာလ28ရက်နေ့ဟာ Thanksgiving ကျေးဇူးတော်နေ့အများပြည်သူအားလည်းရယ်လည်းဖြစ်ပါတယ်။အစဉ်လာရတော့မိသားစုဝင်တွေတငယ်ချင်းတွေနဲ့အတူအချိန်တူတူကုံဆုံရင်းနဲ့ညစာစားတတ်ကြပါတယ်။ဒါပေမဲ့လေလူတိုင်းကတော့ဒီလိုတခန်းတရာကျင်းပနိုင်တာမဟုတ်ကြပါဘူး။ဒါကြောင့်အစားအသောက်အခမဲ့ဝင်းကပေးနေတဲ့ပရဟိတအဖွဲ့ဟာကျေးဇူးတော်နေ့အတွက်အစားအသောက်ဖွဲ့ရတွေကိုဝင်းဝင်းနဲ့ပါတဲ့မိသားစုတွေစီကိုဒါနပြုလှူဒါန်းခဲ့ကြပါတယ်။ View then now Deborah Block ပေးပွဲတဲ့တင်ကိုတော့ကိုဝင်းခမောင်ကပြပေးပါလိမ့်မယ်ရှင်။Joy Whistler ဟာသူမမိသားစုအတွက်ကျေးဇူးတော်နေစားတောက်ဖွဲ့ရတချို့ကို Virginia ပြည်နယ် Fairfax KI မှာရှိတဲ့စားတောက်ပရာဟိတအဖွဲ့ Food for Others ကနေလာယူနေတာဖြစ်ပါတယ်။အမေတယောက်အနေနဲ့ကျေးဇူးတော်နေမှာသူကလေး9ယောက်ပျော်ပျော်ရွှင်ရွှင်ကျင်းပနိုင်ဖို့အတွက်အခုလိုစားတောက်တွေကအများကြီးထောက်ကူဖြစ်စေပါတယ်။ Trying to make it a little bit easier on myself. အခုလိုအကူအညီတွေရတာအရင်ကောင်းပါတယ်။ကျမနဲ့ကျမကလေးတွေအတွက်ကျေးဇူးတော်နေညစာစားပွဲလေးတခုအထမြောက်သွားတာပေါ့လေ။ပရိုက်တာအဖွဲ့ကဝင်ခဲ့တဲ့ထဲမှာရိုးရအစင်လာအရ
ချက်စင်ရဲ့အထဲမှာထည့်သွင်းမဲ့အစာရဲ့အတီးရွက်နဲ့အချိုတဲစရာတချို့ပါပါတယ် We celebrate with my ကျမတို့မိသားစုနဲ့အတူဒီပွဲကိုကျင်းပပါတယ်ဒီကျေးဇူးတော်နေ့ရောက်ဖို့ကျမတို့စောင့်နေခဲ့တာပါစားတောက်တွေကိုစနစ်ကျစီစဉ်ပေးတဲ့လှူအားပေးတွေကလည်းဒီပရိဒအဖွဲ့စည်းကလူတွေပဲဖြစ်ပြီးအလိုအဆုံးသူတွေကိုအလူပေးနေတာပါကျွန်တော်ကဒီရဲကွက်မှာနေတာပါဒီရဲကွက်ကချမ်းသာတဲ့ရဲကွက်လို့ပြောလို့ရပါတယ်ဒါပေမဲ့လိုအပ်နေသူတွေလည်းအများကြီးရှိနေပါတယ်သူတို့ကိုအခုလိုလှူဒန်းနိုင်ဖို့အခွင့်အရေးရတာကအရန်ကိုအရေးပါပါတယ်နှစ်စဉ်နှစ်တိုင်း၄ချိန်ပေါင်2တန်းလောက်ရှိတဲ့စားတောက်တွေကိုဒီတူလောင်ယုံတွေကတကယ်လိုအပ်နေသူတွေအတွက်အလူဒါနပြုပေးနေပါတယ်We would hate for anyone to not စားစားခက်ခဲကြောင်းတော့ကျေးဇူးတော်နေမကျင်းပနိုင်တာမျိုးတော့အဖြစ်မခံနိုင်ပါဘူး။ဒါအမေရိကန်ရိုးရာပါ။ဒါကြောင့်အခုလိုမိသားစုတွေအတွက်ထောက်ပံ့ပေးနိုင်တာဟာကျမတို့အတွက်အရန်ကိုအထိပ္ပယ်ရှိပါတယ်။ Public ကလူရန်ငွေစားတောက်တွေနဲ့ဒီစားတောက်အစီအစဉ်ကိုလဲပတ်နေတာပါ။နီးနားမှာရှိတဲ့ Workman's ကုန်စုံဆိုင်မှာလည်းနှစ်တိုင်းအားလက်ရက်ကာလတွေမှာ Food for Others အတွက်စားတောက်လူရန်နိုင်တဲ့နေရာတွေစီစဉ်ပေးထားပါတယ်။အစားအသောက်ပရဟိတအဖွဲ့အတွက်ပတ်စံလူကျမလားရှင်။ဟုတ်ကဲ့5ဒေါ်လာထည့်လိုက်ပါ။ I'm thankful that ကျမကိုယ်တိုင်လည်းမိသားစုအတွက်ဈေးဝယ်နိုင်တယ်လို့လူအပ်နေသူတွေအတွက်လည်းလှူဒန်းနိုင်တဲ့အတွက်ဒီဆိုင်ကိုကျေးဇူးတင်ရပါတယ်။ It means a ton to me personally. Food for others လို့အစားအသောက်ပရဟိတအဖွဲ့ရင်းနဲ့အတူလက်တော်ဝင်ရပြီးတော့လူအပ်နေသူတွေကိုပူပူနွေးနွေးအစားအသောက်ပေးခွင့်ရတာကျွန်တော်တို့အတွက်အထူးအများကြီးရှိပါတယ်။သူများတွေနီးတူသူတို့လည်းအားလည်းရက်ကိုကျင်းပခွင့်ရတာဝမ်းသာစရာပါ။အကြက်တဲတွေရှိနေပေမဲ့လည်း Joy Whistle တယောက်ဖျားသခင်ရဲ့ကောင်းကြီးပေးခြင်းအတွက်ကျေးဇူးတင်နေပါတယ်။ Being able to still move around ဒီလိုကာလတွေမှာတိတ်ကိုခက်ခဲတဲ့အတွက်တရက်တရက်ပျော်ရွှင်စရာရှာတွေ့ဖို့ခက်ပါတယ်။ဒါပေမဲ့အခုလိုလှုပ်လှုပ်ရှားရှားသွားနိုင်နေတာရည်နိုင်မောနိုင်နေတာပဲကျေးဇူးတင်ရပါတယ်။ Yes please ပစ္စည်းတွေယူပို့ဆောင်ပေးနိုင်တဲ့ဆက်ရက်ကိုဝယ်သူတွေလက်ထက်ကိုတိုက်ရိုက်ပထမဆုံးအထင်ဖြစ် Christmas ဈေးဝယ်ရသည့်အမီစတင်ရောင်းချလိုက်ပါတယ်။နောက်ကနေခွေးလေးတကောင်လို့တကောက်ကောက်ပါအောင်လိုက်လာတဲ့ဘဲနှလုံးတက်ဆေးရုံလေးအကြောင်းကိုတော့ EP သတင်းဆောင်မကိုချိန်ခံပြီးတော့မမြတ်စင်အောင်ကပြပြပေးပါလိမ့်မယ်ရှင်။ Vespa scooter cycle အသေးစားထုတ်လုပ်တဲ့အီတလီမော်တော်ယာဉ်ကုမ္ပဏီပြန်ဂျီယူကတော့ဆေးရုံတစ်မျိုးကိုတီထွင်လိုက်ပါတယ်။ဒီဆေးရုံဟာပေါင်90လေးချင်းရှိပြီးတော့ဒေါ်လာ3250တန်ဖိုးရှိပါတယ်။အီတလီလိုလေလာရေးအပျော်ခီးလို့အဓိပ္ပာယ်ရတဲ့ဂျီတာလို့သူ့ကိုနာမည်ပေးထားပါတယ်။ဂျီတာလို့နာမည်ပေးထားတဲ့ဆက်ရုပ်လေးကသူ့ကိုတီထွင်ဖန်တီးခဲ့တဲ့လူနောက်ကိုတကောက်ကောက်လိုက်နေပါတယ်ခလုတ်တစ်ချက်နှိမ့်ယုံနဲ့ဆက်ရုပ်ရဲ့ဆက်ကိုအဖွင့်အပိတ်လုံနိုင်ပါတယ် So Jita is a mobile carrier ကားလိုမျိုးတော့တက်ပြီးမောင်းစရာမလိုပဲဂျီတာလို့ဆက်ရုပ်နဲ့အတူလမ်းလျှောက်ထွက်နိုင်ပြီးဆက်ရုပ်ကပစ္စည်းတည်ပေးနိုင်ပါတယ် You can go out for a walk with Jita ဂျီတာကိုထိန်းချုပ်ဖို့မိုဘိုင်းဖုန်းနဲ့မလိုသလိုမျက်နှာအမူအရာမှတ်သားတဲ့နည်းပညာတို့တီနီယာပြ GPS နည်းပညာလိုမျိုးလူတွေကိုနောက်ယောင်ခံထောက်လှမ်းနိုင်တဲ့နည်းပညာမျိုးလည်းမလိုပါဘူး။အာယုံခံကိရိယာစင်ဆာနဲ့ကင်မရာကသခင်ကိုမှတ်ထားပြီးသခင်နောက်ကိုပဲတကောက်ကောက်လိုက်တာလို့ရှနက်ကပြောပါတယ်။ဖန်သားပြင်တွေကိုကြည့်မနေပဲအပြင်လောကတွေလူတွေထွက်စီခြင်းနဲ့ရည်ရွယ်ခြင်းနဲ့ဒီဆက်ရုပ်ကိုတီထွင်ပြတဲ့အကြောင်းဆက်ရုပ်နည်းပညာကုမ္ပဏီတွေရဲ့အကြီးအကဲ Greg Lin ကဆိုပါတယ် After a year and a half ဒီခွဲလောက်စုံစမ်းလေ့လာပြီးဒီဇိုင်းထွင်ပြီးတဲ့နောက်မှာတော့လမ်းသွားလမ်းလာသူတွေကိုအထောက်အကူဖြစ်မဲ့ဆက်ရုပ်ကိုတီထွင်ဖို့ဆုံးဖြတ်လိုက်ပါတယ်တက်စီရမဲ့ရင်းမဟုတ်ပဲအတူလမ်းလျှောက်လို့ရတဲ့ဆက်ရုပ်တီထွင်ခဲ့တာပါ Something to walk with Starship Technologies လို့တခြားနည်းပညာကုမ္ပဏီအသစ်တွေကတော့တမယိုးကြတဲ့ယူပို့ဆောင်ရေးဆက်ရုပ်မျိုးကိုတီထွင်ရောင်းချကြပါတယ်ပို့ဆောင်က2ဒေါ်လာလောက်ပေးရုံနဲ့ဆက်ရုပ်ကကိုစီအရောက် Starbucks Coffee တို့နေ့လယ်စာအစားအသောက်တို့ကိုလာပြီးတော့ပို့ပေးနိုင်ပါတယ် I love them I think they're ကျွန်မကြိုက်ပါတယ်ဒီဆက်ရုပ်လေးတွေကအရန်ချစ်ဖို့ကောင်းတယ်လို့ထင်ပါတယ် Starship ကုမ္ပဏီထုတ်ဆက်ရုပ်လို့ကုန်လမ်းတဲ့ယူပို့ဆောင်ရေးဆက်ရုပ်တွေဝင်းရင်ကနေ drone ရင်နဲ့ပစ္စည်းပို့ဆောင်တဲ့လုပ်ငန်းတွေကလူငါးပြီးတော့ပို့ရတဲ့ကုန်ကြစည်းရိတ်ထက်တကယ်ရောတက်တာပြီးတော့အဆင်ပြေရလားလို့ Forrester နီးပညာသုံးသပ်သူ JP Counter ကမေးခွန်းထုတ်ပါတယ် Is that they're not going to look like what we have imagined in the movies they're not going to be humanoid ရုပ်ရှင်တွေထဲမှာတွေ့ရတဲ့လူနဲ့တူတဲ့ဆက်ရုပ်မျိုးတို့တိရစ္ဆာန်နဲ့တူတဲ့ဆက်ရုပ်မျိုးတို့လက်တွေ့မှာသုံးကြမှာမဟုတ်ပါဘူးပြည်သူတွေစီးပွားရေးလုပ်ငန်းတွေရဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်မဲ့ဆက်ရုပ်တွေဆိုတာ Alexa လိုအသံနဲ့ခိုင်းရတဲ့ဆက်ရုပ်လည်းဖြစ်နိုင်တယ်လို့ရန်ရိုးရှင်းတဲ့လုပ်ငန်းကိုလုပ်ပေးနိုင်တဲ့ဆက်လက်ဖြစ်နိုင်ပါတယ် Something that is mechanical in nature but that is doing it very very simply
ဝယ်သူတွေအတွက်တော့ပစ္စည်းသယ်ယူပို့ဆောင်ရေးဆက်ရုပ်ကိုဝယ်မယ်ဆိုရင်ရွေးစရာတွေများတယ်လို့စဉ်းစားစရာတွေလည်းတိုးလာမှာဖြစ်ပါရဲ့ရှင်တိမ်စကားပြောအာရှရုပ်ရှင်လောကမှာအရေးကြီးဆုံးလို့ပြောလို့ရတဲ့ Golden Horse ရွှေမြေးစုချင်းမြေပွဲကိုထားဝယ်မှာကျင်းပါတော့တရုတ်နည်းပညာရှင်တွေမတက်ကြဖို့တရုတ်အစိုးရကပိတ်ပင်ခဲ့ပါတယ်။ပြည်စုံကိုတော့မဲတနာကျော်ကပေါ့ကာချက်စင်မှာပြပြပေးပါမယ်ရှင်။အာရှနိုင်ငံတွေအတွက်အမြင့်ဆုံးအနုပညာစုချင်းမြေပွဲတစ်ခုဖြစ်တဲ့ရွှေမြေးစုချင်းမြေပွဲကိုဒီနှစ်တော့အစိုးရကပိတ်ပင်ထားလို့တရုတ်အနုပညာရှင်တွေမတည့်ရောက်နိုင်ပေမဲ့56ကြိမ်မြောက်အခမ်းအနားကတော့ထိုင်ဝမ်ကျွန်းထိုင်ပေမြို့တော်မှာနိုဝင်ဘာ23ရက်နေ့ကပဲကျင်းပသွားခဲ့တာပါထိုင်ဝမ်တရုတ်လက်အောက်မဝင်မဲနဲ့တည်ထောင်ရည်တည်မှုကိုထောက်ခံအားပေးတဲ့မှတ်ချက်စကားမျိုးထိုင်ဝမ်ဒါရိုက်တာဖူယူကမနစ်က2018ဆုချင်းမြင့်ပွဲမှာပြောကြားခဲ့လို့ဒီနှစ်ဒီဆုချင်းမြင့်ပွဲကိုတရုတ်အနုပညာရှင်တွေမတက်ဖို့အတွက်တရုတ်အာဏာပိုင်တွေကတားမြစ်ခဲ့တာဖြစ်ပါတယ်ဒီလိုတရုတ်အနုပညာရှင်တွေရောက်မလာနိုင်တဲ့အဆုံးရှုံးမှုကကော်ဇော့နေအခမ်းအနားမှာရောအနုပညာလုပ်ငန်းတွေမှာပါသိတာထင်ရှားတဲ့ဆုံးရှုံးမှုဖြစ်မြင်တယ်လို့ထိုင်ဝမ်ဒါရိုက်တာအန်လီကပြောသွားပြီးတော့တရုတ်စကားပြောနိုင်ငံဆောင်ကဖန်တီးတဲ့တရုတ်ရုပ်ရှင်ဖန်တီးသူတွေကိုထိုင်ဝမ်ကအမြဲတမ်းကြိုဆိုနေပါတယ်လို့လည်းဆိုပါတယ်大家都晓得嘛哈那损失当然损失你可以看到不管新冠啊参展的作品啊ဟောက်ကောင်မှာအခုဖြစ်နေတဲ့ဆန္ဒပြပွဲတွေကြောင့်တော့ထိုင်ဝမ်လူမှုအနေနဲ့လွတ်လပ်ရေးအတွက်ဘယ်လိုရယူခဲ့ရလဲဆိုတာပို့ပြီးတော့မှသတိချက်တင်ဒါရိုက်တာဂျွန်ဆူကပြောပါတယ်။စင်ကူဒါရိုက်တာအန်တိုနီချန်းကတော့သူဒီစုပေးပွဲမှာပါဝင်ဖို့ဆုံးဖြတ်ခဲ့တာကြောင့်တရုတ်ကသူ့ကိုအမြင်မဲစီရင်တွင်းလိုက်တာနဲ့ပတ်သက်ပြီးတော့မေးတဲ့အခါမှာနိုင်ငံရေးကတော့သူ့အနေနဲ့မထိန်ချုပ်နိုင်ပါဘူးလို့ဖြေကြားသွားပါတယ်။အခုစုချစ်ပြပွဲမှာစုအများဆုံးရရှိတဲ့ရုပ်ရှင်ကားကတော့အဆန်နေဒဇင်းဆိုတဲ့ထိုင်ဝမ်ဒါရိုက်တာချောင်မွန်ဟွန်ရိုက်ကူးတဲ့ရုပ်ရှင်ဖြစ်ပြီးတော့ဇလန်းတင်ပြမှုအကောင်းဆုံးစုအကောင်းဆုံးဒါရိုက်တာစုအကောင်းဆုံးရုပ်ရှင်တိဖြတ်စုတို့အပါအဝင်စု6စုရရှိတာပါဒီကားနဲ့ပဲအကောင်းဆုံးမျိုးသားတရုတ်ဆောင်စုတော်မင်းသားချိန်ယူဝမ်ကရရှိပါတယ်ဆောင်ယိုကေ我没有话跟你说အကောင်းဆုံးအမျိုးသမီးတရုတ်ဆောင်စုကိုတော့ဒါရိုက်တာအန်တိုနီချန်းရိုက်ကူးတဲ့ What Season ရုပ်ရှင်ကားနဲ့မင်းသမီးဆမန်သာကိုရရှိသွားတာပါတရုတ်စကားပြောရုပ်ရှင်တိုင်ဝမ်မှာအခုကျင်းပတဲ့ Golden Horse ရွှေမြင်းစုချင်းမြင်ပွဲကအရေးကြီးဆုံးစုချင်းမြင်ပွဲတစ်ခုဖြစ်နေနှစ်ပေါင်းများစွာလက်ခံလာကြတာဖြစ်ပြီးတော့ဒါမဲ့အခုလိုမျိုးတရုတ်နိုင်ငံကဒီပွဲကိုသဘိမ့်မှောက်တဲ့လုပ်ရကြောင်းတော့သူတို့ပွဲရဲ့တန်မိုးကိုရိုက်ခတ်မှုဖြစ်စေပါတယ်တရုတ်ကဒီပွဲကိုတံပြန်တူပါပြီးတော့တော့မှ Golden Rooster ရွှေချက်ပါစုချင်းမြင်ပွဲဆိုပြီးတော့အရင်ကတည်းကတစ်နှစ်နှစ်ကြိမ်ကျင်းပခဲ့တာပါမနစ်တုန်းကပြဿနာဖြစ်ပြီးတဲ့နောက်မှာတော့တရုတ်ကထိုင်ဝမ်စုချင်းမြင့်ပွဲနဲ့ရက်တိုက်ပြီးတော့သူတို့ရဲ့ Golden Rooster စုချင်းမြင့်ပွဲကိုကျင်းပပါတယ်ရှင်။ VOE အစီအစဉ်တွေကို Radio Yuven တာကြားလို့အပြင် Facebook စာမျက်နှာကနေလည်းနားဆင်ကြည့်ရှုထိုင်ပါလေ။ VOE မြန်မာပိုင်း Facebook စာမျက်နှာလေးစာကတော့ facebook.com/voe.burmese.news ဖြစ်ပါလေ။ဆက်လက်ပြီးတော့နောက်ဆုံးရငွေလဲနှုန်းရွှေဈေးနဲ့စစ်တုံးစီစီနှုန်းတွေကိုပြောပြပေးစင်ပါတယ်။ဘိုးဘကသတ်မှတ်ထားတဲ့နိုဝင်ဘာလ28ရက်နေ့ငွေလဲနှုန်းဟာအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1512ကျပ်ဖြစ်ပါတယ်။ရေကုန်မြို့ပြင်ပငွေလဲကောင်တာတွေမှာတော့မနေ့ကညနေပိုင်းမှာဒေါ်လာကို1508ကျပ်ကနေ1512ကျပ်ထိဝယ်ဈေးရှိခဲ့ပြီးတော့ရောင်းဈေးကတော့ဒေါ်လာကိုမြန်မာကျပ်ငွေ1514ကျပ်ကနေ1515ထိရှိခဲ့ပါတယ်။ရွှေဈေးကတော့အခောက်ရွှေတစ်ကျပ်သားကို 73,500 ကျပ်ရှိပါတယ်။